မရှိမြို့နယ်အတွင်းကတက်နယ်ရဲအဝင်မခံနဲ့ကြေးဝါစစ်တရာကိုကြားဖြတ်ရွေးကောက်ပွဲကျင်းပခြင်းဒါရိုက်တာလက်နက်ကင်တွေဝင်ရောက်ခဲ့ရင်မဲရလက်တွေကိုအတိမတ်ပြုမှာမဟုတ်ဘူးလို့ရှမ်းပြည်နယ်ရွေးကောက်ပွဲကော်မရှင်ကပြောဆိုလိုက်ပါတယ်ကိုမောင်ကသတင်းပေးပို့ထားတာပါခင်ဗျာရွေးကောက်ပွဲနေရာမှာမဲရုံကိုသွားမင်းစင်းစင်းအဲ့ဒီအချိန်ကမှာဦးမျိုးနယ်ရှမ်းပြည်နယ်မိုင်းရှုမြို့နယ်အတွင်းကကြေးရွာ၁၁ရွာမှာဂျားပြတ်ရွေးကောက်ပွဲကျင်းပတဲ့နေ့ကျရင်လုံခြုံရေးတာဝန်ယူမဲ့တပ်မတော်နဲ့ရဲတပ်ဖွဲ့တွေကိုလုံးဝပေးမွေဖို့တောင်းဆိုထားပါတယ်။ဒါကြောင့်ရှမ်းပြည်နယ်ရွေးကောက်ပွဲကော်မရှင်ကမတ်လ၉ရက်နေ့မှာအစည်းအဝေးပြုလုပ်ပြီးတပ်နဲ့ရဲတွေအဲ့ဒီနေရာကိုလုံးဝဝင်ရောက်မှာမဟုတ်သလိုတိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေဝင်ရောက်ခဲ့ရင်လည်းရရှိထားတဲ့မဲရလက်တွေကိုအတိအမှတ်ပြုမှာမဟုတ်ဘူးလို့သဘောတူဆုံးဖြတ်ခဲ့ပါတယ်။ကျွန်တော်တို့ဘက်ကလည်းဒီနေရာဒေသတွေကိုတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတဲ့တပ်ရဲလုံးမျိုးကြီးမဝင်ဘူး။တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းပဲချမ်းကလည်းလက်နက်ကံဝင်လာခဲ့တဲ့ဆိုလို့ရှိရင်တော့ကျွန်တော်ဒီနေရာမှာရှိတဲ့မဲယုံတွေမှာရှိတဲ့မဲရလက်ကိုထည့်သွင်းရတဲ့ချက်မပြုပါဘူးဆိုပြီးတော့ကျွန်တော်ပြီးခဲ့တဲ့6ရက်နေရောင်လွယ်နေမှာလုပ်တဲ့နိုင်ငံရေးပါတီဆိုတော့ကိုယ်စားလှယ်လောင်းနေပါတယ်စီမံခုတဲ့ကိုယ်စားလှယ်လောင်းအားလုံးဖိတ်ပါတယ်ကိုယ်စားလှယ်လောင်းအားလုံးဖိတ်ပြီးတော့မှအဲ့မှာကျွန်တော်စီမံလုပ်ပါတယ်အဲ့ဒါကိုကျွန်တော်တို့ထားပါဘူးအဲ့ဒီရွာ17ရွာမှာမော်လိုင်ရွာကမဲယုံကိုလိုင်းနင်းကိုရွှေ့ပြောင်းထားပြီးကျန်တဲ့10ရွာကမဲယုံ17ရွာကတော့အပြောင်းလဲမရှိဘူးလို့ဆိုပါတယ်ကြားပြရွေးကောက်ပွဲကျင်းပတဲ့နေ့မှာတော့ရက်ကျေးကော်မရှင်အဖွဲ့ဝင်တွေမဲယုံမှုမဲယုံအဖွဲ့ဝင်တွေနိုင်ငံရေးပါတီကကိုယ်စားလှယ်တွေရက်ကျေးအုပ်ချုပ်ရေးအဖွဲ့နဲ့လေးလာစောင့်ကြည့်သူတွေကိုအဲ့ဒီကျေးရွာဆေးရွာမှာလွတ်လွတ်လပ်လပ်သွားလာခွင့်ပေးဖို့သဘောတူထားတယ်လို့ဆိုပါတယ်ဒီကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေလည်း ED မှာမလာဖို့တော့ကျွန်တော်တို့တပ်မတော်နဲ့ရဲရလည်းသူ့ဘက်သူ့နေရာနဲ့သူနေဖို့ဆိုပြီးတော့အားလုံးသဘောတူလိုက်ပါတယ်တူလိုက်ပြီးတော့အဲ့ဒီဒီမဲယုံ17ယုံနေရာမှာကျွန်တော်တို့ရွေးကောက်ပွဲကော်မရှင်ရဲ့ကျွန်တော်တို့အရက်ဖက်အဖွဲ့အစည်းရဲ့နိုင်ငံရေးပါတီရဲ့အားလုံးစုပေါင်းပြီးတော့ပဲကျွန်တော်တို့ရွေးကောက်ပွဲနေ့မှာအစီအစဉ်လုပ်တယ်လို့အားလုံးဆုံးဖြတ်ကြတယ်။မိုင်းရှုမြို့နယ်တွေကတက်နဲ့ရဲ့အဝင်မခံတဲ့ကြေးရွာ17ရွာကတော့ဖာယဝမ်ဆော့ဟိုက်ပါမော်မေနောင်အက်ကွန်ကြောင်နန်တောင်ဟိုပုံဟွေဟေးမိုင်းဆန်နဲ့မော်လိုင်ကျေးရွာတွေပဲဖြစ်ပါတယ်။မိုင်းရှုမြို့နယ်မှာမဲပေးခွင့်ရှိသူဦးရေ 42,639 ဦးရှိတယ်လို့ပြည်တော်စုရွေးကောက်ပွဲကော်မရှင်ရဲ့စီးရင်တွေအရသိရပါတယ်။ကျွန်တော်ကိုမောင်ပါ